စကိုင်းတိုင်းဒေသကြီးမုံရွာခရိုင်မုံရွာမြို့မှာဇူလိုင်လ25ရက်နေ့ညကကွန်ပျူတာတက္ကသိုလ်ကျောင်းသူတအူကိုအမည်မသိလူတအူကညအချိန်မှာအဆောင်အတွင်းဝင်ရောက်ကဓာတ်ဖြင့်ထိုးခဲ့မှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။မုံရွာမြို့မြို့သစ်ရက်ွက်နေမြေလေးလမ်းတွယ်၃ရှိမိဘရိတ်ဘော်ဒါဆောင်မှာအဆောင်အငါးနေထိုင်တဲ့ကွန်ပျူတာတက္ကသိုလ်တတိယနှစ်ကျောင်းသူမန်နှင်းလိုင်ထွေဟာအိတ်ခန်းအတွင်း၎င်းရဲ့တငယ်ချင်းများနဲ့အတူအိပ်ပျော်နေရမှနိုးလာစဉ်အမည်မသိအမျိုးသားတအူကမျက်နှာကိုပစိုးအုပ်ထားပြီးအိတ်ခန်းအတွင်းမှပစ္စည်းများရှာဖွေနေတာကိုတွေ့ရှိရတာကြောင့်သူမကအော်ခစ်ခဲ့ရမှအဆိုပါအမျိုးသားကလက်ထဲမှာအသင့်ပါလာတဲ့ဓားနဲ့ထိုးခဲ့တာဖြစ်ပါတယ်။ဓားဖြင့်ထိုးခဲ့မှုကြောင့်ကြောကုန်းမှာပေါက်ပြဲဒဏ်ရာတစ်ချက်ဝဲလက်မှာပေါက်ပြဲဒဏ်ရာနှစ်ချက်ရရှိခဲ့ပြီးသူမကအော်ခစ်အကူအညီတောင်းမှုကြောင့်အတူနေကျောင်းသူများနိုးလာတာကြောင့်အဆိုပါအမျိုးသားကထွက်ပြေးသွားခဲ့တယ်လို့သိရပါတယ်။ဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးဒါဖြင့်အထူးခံခဲ့ရတဲ့ကွန်ပျူတာတက္ကသိုလ်ကျောင်းသူမနှင်းလိုင်ထွေးကတရားလိုပြုလုပ်တိုင်တန်းမှုကြောင့်မုံရွာမြို့မှာရဲစခန်းမှာပ1229ရာသတကြီးပုံမှန်456မြေဆောင်324အရအမည်မသိအမျိုးသားကိုအမှုဖွင့်အရေးယူထားတယ်လို့သိရပါတယ်။